မင်္ဂလာပါရှင်11ရုပ်တံရဲ့မလ31ရက်နေ့ညပိုင်းသတင်းတိုင်းထုံးနဲ့တင်ဆက်မှုစီစဉ်စတင်မှာတော့မယ်ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့တမရနိုင်ငံတော်၏အတိုင်းအမြံပုံကိုယ်ရောကွာရန်တင်းလုံဆောင်ရခြင်းမရှိပဲကျန်းမာရေးအထူးကောင်းမွန်တယ်လို့ဦးစော်ထီပြောကြားတဲ့သတင်း14ချိန်မြောက်အောင်ပါလီထီဖွင့်ပွဲကိုဧပြီလ1ရက်မှပုံမှန်အတိုင်းဖွင့်မဲ့တဲ့COVID-19 ရောဂါစောင့်ကြည့်လူနာများရဲမှကျန်းမာရေးဝန်ထမ်း25ဦးပါဝင်ပြီးဝေဘာကီအထူးကုစေယုံကြီးမှကွာရန်တင်းပြုလုပ်ခဲ့တဲ့တဲ့ COVID-19 နဲ့သေဆုံးခဲ့တဲ့ Case 5 လူနာအလောင်းကိုထိန်ပင်သုံးသပ်မှအစ္စလာမ်ထုံးတမ်းနဲ့အကျဉ်းချုပ်မြေမြုပ်တကြိုတဲ့တဲ့COVID-19 ကြောင့်ယူဆနာပလာဇာအပါအဝင်မင်္ဂလာတောင်ညွမြို့နယ်ရှိဈေး9ဈေးယာယီပိတ်ဖို့ညွှန်ကြားခဲ့တဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ဦးဆောင်နေနဲ့တမရနိုင်ငံတော်ရဲ့အတိုင်းအမြံပုံကိုယ်ရောကွာရန်တင်းလုံဆောင်ရခြင်းမရှိပဲကျန်းမာရေးအထူးကောင်းမွန်ကြောင်းဦးစော်ထီပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်တမရဦးဝင်းမြေနိုင်ငံတော်၏အတိုင်းအမြံပုံကိုယ်ရောကွာရန်တင်းလုံဆောင်ရခြင်းမရှိပဲကျန်းမာရေးအထူးကောင်းမွန်ကြောင်းတမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထီကပြောကြားပါရယ်။လက်ရှိမှာလူမှုကွန်ရက်စာမျက်နှာတွေမှာနိုင်ငံတော်၏အတိုင်းအမြံပုံကိုယ်နဲ့တွေ့ဆုံခဲ့သူမှာCOVID-19 ရောဂါပိုးတွေ့ရှိခဲ့ရခြင်းကြောင့်နိုင်ငံတော်အကြီးအကဲပုဂ္ဂိုလ်များအနေနဲ့ကွာရန်တင်းပြုလုပ်နေရကြောင်းသတင်းများထွက်ပေါ်နေတာနဲ့ပတ်သက်လို့မေးမြန်းမှုကိုဦးစော်ထေးကရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်။နိုင်ငံတော်သမ္မတကြီးရောနိုင်ငံတော်ဤအတိုင်းပင်ခံပုဂ္ဂိုလ်ရောကျန်းမာရေးကောင်းမွန်ပါတယ်။နိုင်ငံတော်ဝန်တွေကိုပုံမှန်လောက်ကိုင်းဆောင်ရွက်လျက်ရှိပါတယ်။ Self Quarantine ရောHome Quarantine ရောဘာမှလောက်ဆောင်တော့မရှိပါကျန်းမာရေးအထူးကောင်းမွန်ပါတယ်လို့ဦးစော်ထေးကပြောကြားပါတယ်။ဒါအပြင်နိုင်ငံတော်၏အတိုင်းအမြံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နှင့်မလ23ရက်နေ့မှာတွေ့ဆုံခဲ့သူမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂဌာနညှိနှိုင်းရေးမှူးဖြစ်ပြီး COVID-19 ရောဂါပိုးတွေ့ရှိမှုကြောင့်နေပြည်တော်ကရင်တထောင်ဆေးရုံကြီးမှာတီးသက်ခံယူနေရသူဟာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့ရုံးဝင်တဲ့ဖြစ်ကြောင်းဦးစော်ထေးကပြောကြားပါတယ်ဆလဘီ COVID-19 ကူးစက်ရောဂါဖြစ်ပွားနေတဲ့အချိန်မှာနိုင်ငံတော်အကြီးအကဲများအနေနဲ့ဧည့်သည်လက်ခံတွေ့ဆုံမှုများအားအထူးသတိထားဆောင်ရွက်လျက်ရှိတယ်လို့လည်းဦးစော်ထေးကပြောပါရီ14ချိန်မြောက်အောင်ပါလီထီဖွင့်ပွဲကိုဧပြီလ1ရက်မှပုံမှန်အတိုင်းဖွင့်မဲ့တဲ့တွင်ကိုတင်ဆက်ပေးပါမယ်။14ချိန်မြောက်အောင်ပါလီထီဖွင့်ပွဲကိုရပ်ပြောင်းရွှေ့ခြင်းမရှိဘဲကျင်းပသွားမှာဖြစ်တယ်လို့မြန်မာနိုင်ငံထီလုပ်ငန်းရှင်များအသင်းဒုဥက္ကဋ္ဌဦးတီဟဝင်းမော်ကပြောကြားခဲ့ပါတယ်။အဲ့ဒီထီဖွင့်ပွဲကိုဧပြီလ1ရက်မနက်ပိုင်းမှာလာဆင်ကျင်းပနေတဲ့အတိုင်းဆက်လက်ကျင်းပသွားမှာကိုအောင်ပါလီထီယုံကနေသိခဲ့ရတာလို့ထီလုပ်ငန်းရှင်များအသင်းဒုဥက္ကဋ္ဌဦးတိယဝင်းမော်ရဲ့ပြောကြားချက်အရသိရပါဗျ။14ချိန်မြောက်ထီဖွင့်ပွဲပြောင်းရွှေ့ကျင်းပပေးဖို့အတွက်ထီလုပ်ငန်းရှင်များအသင်းဘက်ကအစိုးရနဲ့တပ်ဆိုင်ရာဌာနတွေကိုတင်ပြခဲ့ပေမဲ့ပုံမှန်အတိုင်းသာကျင်းပဖြစ်ခဲ့တာပဲဖြစ်ပါဗျ။ရပ်ပြောင်းရွှေ့ခြင်းမရှိတဲ့ထီဖွင့်ပွဲနဲ့ပတ်သက်ပြီးမြန်မာနိုင်ငံထီလုပ်ငန်းရှင်များအသင်းဒုဥက္ကဋ္ဌဦးတိယဝင်းမော်ကအခုလိုပြောပါတယ်ဖွင့်ပြတယ်ဗျဖွင့်ပြတယ်မနေ့ကဖွင့်ပြတယ်ဗျဘလို့အစည်းအဝေးနေနဲ့လဲဆိုတော့ပုံလေးပုံမှန်တိုင်းပဲဖွင့်ပြပါတယ်ဆိုပြီးတော့ဖွင့်သွားတာပါဗျာကျွန်တော်တို့တော့အောင်ပါလီကတော့လှမ်းဆက်ပါတယ်မနေ့ပြန်ညရင်နဲ့ဒီဖွင့်ပြတယ်ပေါ့နော်ဟုတ်ကလေးတွေနဲ့တော့ဖွင့်မယ်ပြောပါတယ်ကျွန်တော်တက်ရောက်မဲ့လူတွေကိုလည်းကန့်တတ်ထားတယ်ပေါ့ဗျာအခုလူအနေဟောပေါ့တက်ရောက်မဲ့လူကလည်းတကယ်လူအပ်တဲ့လူလောက်ပဲသူတို့ဖိတ်စာလေးတွေနဲ့စီတီပလင်လေးတွေချပြီးတော့စနေကြတော့လှုပ်သွားပါတယ်ခင်ဗျမလ31ရက်အထိထီလက်မှတ်ရောင်းချဖို့ကြံရှိနေတဲ့ထီအဆောင်အရေးအတွက်25ရာခိုင်နှုန်းခန့်ကြံရှိနေသေးတယ်လို့သိရပါတယ်လက်ရှိအောင်ပါလီထီလက်မှတ်တွေကိုရန်ကုန်မြို့ရှိဆိုင်ရချိုးမှာဈေးနှုန်းရှင်းချပြီးရောင်းနေတာတွေလည်းရှိရလို့သိရပါတယ်COVID-19 ရောဂါစောင့်ကြည့်လူနာများရဲမှာကျန်းမာရေးဝန်ထမ်း25ဦးပါဝင်ပြီးဝေဘာကီအထူးကုစေယုံကြီးမှကွာရန်တင်းပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ COVID-19 ရောဂါစောင့်ကြည့်လူနာတွေနဲ့ကျန်းမာရေးနဲ့အောက်ဆောင်ဝင်ကြီးဌာနအောက်ရှိစေဝန်ထမ်းနဲ့အထောက်အကူပြုအဖွဲ့မှကျန်းမာရေးဝန်ထမ်း25ဦးပါဝင်ပြီးဝေဘာကီအထူးကုစေယုံကြီးမှအသွားအလာကန့်သက်ကကွာရန်တင်းပြုလုပ်ခဲ့ကြောင်းဗဟိုကူးစက်ရောဂါတိုက်ဖျက်ရေးဌာနမှညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကပြောပါရစေ။ဝိပါကီကစေရုံဝန်ထမ်း၄ဦးလည်းမကပါဘူး။ကွာရန်တင်းခံရတယ်ဆိုတာကစတဲ့အကြောင်းပဲဆိုလို့ရှိရင်၄ရက်တည်းဆိုလို့ရှိရင်ဟိုကကျမတို့စောင့်ကြည့်လူနာဖြစ်နေကတ်မှတ်တာ၉ရောက်ရှိပါတယ်။ဟုတ်ကဲ့။စေရုံမှာတင်ပြီးတော့စောင့်ကြည့်ပြီးတော့ကွာရန်တင်းလောက်တာ၁၆ရောက်ရှိပါတယ်။ဒါ25ရောက်ရှိပါတယ်နော်။အကုန်လုံးကနော်၉နဲ့16ဆိုတော့အဲဆိုတော့ခုနက96မှာပေါင်းမှလို့ဟုတ်တယ်၉နဲ့16က25ပေါ့နော်ကျွန်တော်တင်ပြချက်ရှိတာ။အဲ့ဒါဝိပါကီမှာလေအဲ့ဒါတွေက negative ပါအလုံး။ကျမတို့ဝန်ကြီးဌာနက
อ่าซีวันนั้นเนี่ยพวกเขาคุยกันเลยก่อนเนาะอ๋อจ้ะถ้าคุยกันเนาะอะไรมาส่งเลยสิพี่เอาเลยยี่ห้อกูเนาะเดี๋ยวจะน่ารู้โอเคก็ลงมาสั่งไปอยู่แล้วดูแบบไปนั่นเดี๋ยวจะน่ารู้อ่ะกูอ่ะยานั่นจีชีเลยคุณมาเจอเลยไปดูที่ยาจีชีเนี่ยชีเอาแต่ที่อะไรผมจะดูแต่อะไรเจอเลยอุตส่าห์เลยอะไรจะมองจะมาดูที่จะเจอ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 เจ
ဒီနေ့ကတော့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 
ကိုဆက်မှုရှိမရှိနေ၎င်းတို့ကနေတဆင်မကူဆက်စေဖို့အသွာလာကန့်သက်ပြီးစောင့်ကြည့်လျက်ရှိရလို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနထံကသိရပါရ ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကကိုဗစ်-19ရောဂါတခွဲအတည်ပြုလူနာတွေနဲ့ထိတွေ့ခဲ့သူတွေကိုရှာဖွေဖော်ထုတ်ခဲ့ပြီး၎င်းတို့မှာရောဂါကူးစက်ခံထားရခြင်းရှိမရှိနေရှိခဲ့ပါက၎င်းတို့ကနေတဆင့်ထပ်မံကူးစက်ပြန်ပွားခြင်းမရှိစေရေးအတွက်အသွာလာကန့်သက်စောင့်ကြည့်ရှုတာတွေဆောင်ရွက်လျက်ရှိကြောင်းနဲ့ထိုင်းနိုင်ငံကနေပြန်လည်ရောက်ရှိလာကြသူတွေကိုအသွာလာကန့်သက်ထားရှိတဲ့မြို့နယ်အလိုက်
ထိုင်းပင်တုတ်တမှာအစ္စလာမ်ထုံးတမ်းနဲ့အကျဉ်းချုပ်မြေမြုပ်တကြိုရဲ့တရုတ်တက်ဆက်ပြပါမယ်။ကိုဗစ်-19နဲ့တည်ဆုံခဲ့တဲ့ကိစ္စဝိုင်းလူနာအလောင်းကိုထိုင်းပင်တုတ်တမှာအစ္စလာမ်ထုံးတမ်းအစဉ်လာနဲ့အညီမြေမြုပ်တကြိုခဲ့တယ်လို့မြန်မာမွတ်စလင်လူငယ်များဘာသာရေးအဖွဲ့ရဲ့အဖွဲ့ဝင်ဖြစ်တဲ့ဦးမြင့်ထွန်းကမလ31ရက်နေ့မော်လွဲပိုင်းမှာအတည်ပြုပြောကြားပါတယ်။ တေဆောင်းသူကိုမြင်းမြုပ်တကြရမှာကော်မတီဖွဲ့ထားတဲ့အထက်ကတာဝန်ရှိသူ၃ဦးနဲ့သာပြုလုပ်ခဲ့ပြီးမိသားစု၊ဆွေမျိုး၊မိတ်ဆွေတွေကိုလုံးဝလိုက်ပါခွင့်မပြုဘူးလို့ဦးမြင့်ထွန်းကပြောပါတယ်။တေဆောင်းသူကိုကျမ်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်နဲ့အညီသာဆောင်ရွက်ခဲ့တာဖြစ်ပြီးတေဆောင်းသူကိုဝေဘာကီစေယုံမှလွှဲပြောင်းရမှာစနစ်တကျထုတ်ပိုးပေးခဲ့တယ်လို့သိရပါတယ်။တေဆောင်းမ
သူတို့ဝစ်စင်ခဲ့တဲ့ပီပီအီဝတ်ဆောင်တွေကိုလည်းမီးရှို့ခဲ့တယ်လို့မြေမြောက်ရပန်ဝဲကျင်းကိုလည်းပိုသက်စီဖြန့်ခဲ့တယ်လို့သိရပါတယ်။ကက်စ်ဖိုက်လူနာတိတ်ဆုံးနာနဲ့ပတ်သက်ပြီးကျန်းမာရေးနဲ့အားစားဝင်ကြီးဌာနကထုတ်ပြန်ချက်မှာတော့လက်တလုံးအသက်ရှူလမ်းကြောင်းပိုးဝင်ပြီးတွေးစိတ်တက်ခြင်းကိုဗစ် COVID-19ကြောင့်ယူဇနာပလာဇာအပါအဝင်မင်္ဂလာတောင်ညွတ်မြို့နယ်ရှိဈေးငါးဆေးယာယီပိတ်ဖို့ညွှန်ကြားခဲ့တယ်လို့တိစပ်ပြောရမယ်။ မင်္ဂလာတောင်ညွတ်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ညွှန်ကြားချက်အရယူဇနာပလာဇာကိုမက်လ30ရက်ကနေအေဗီလာ18ရက်နေ့အထိယာယီပိတ်ကြောင်းဈေးစီမံခန့်ခွဲမှုကော်မတီကဈေးအတွင်းအသိပေးအကြောင်းကြားစာကိုကတ်ထားတယ်လို့သိရပါတယ်။ တာပြင်းမင်္ဂလာတောင်ညွတ်မြို့နယ်ရှိမင်္ဂလာမွန်ဈေးမင်္ဂလာဈေးရွှေမင်္ဂလာဈေးရွှေပြည့်စုံဈေးတွေကိုယာယီပိတ်ထားကဈေးများအလုံးမှာအစားအစာနဲ့ဈေးဝါရောင်းချမှုတာပြုလုပ်ရမှာဖြစ်ပြီးအခြားဈေးဆိုင်များကိုတော့ယာယီပိတ်ထားမယ်လို့မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်အမှတ် 1 တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးလှထေကအခုလိုပြောပါတယ်ဈေးကကျွန်တော်တို့ကဒီမှာကအဓိကဈေးတွေမှာကဈေးတစ်ခုလုံးကိုပိတ်တာမဟုတ်ဘူးဟိုလူ၃ကိုစားတောက်ကုန်ဈေးနဲ့ဈေးဝပစ္စည်းရလွယ်လို့ဒါလက်တော်လုံးမှာမလိုအပ်တဲ့ပစ္စည်းရောင်းတဲ့စိုက်နေစိုက်ငန်းတွေကိုအကုန်လုံးကျွန်တော်တို့ပိတ်တာပိတ်တာကဟိုကဒီမှာပါတယ်ကျွန်တော်တို့မင်္ဂလာဈေးရွှေမင်္ဂလာဈေးမင်္ဂလာမွန်အက
ကျွန်တော်တို့တက်ရောက်မဲ့လူတွေကိုလည်းကန့်သတ်ထားတယ်ပေါ့ဗျာအခုလူမှုကွန်ရက်ဆာမျက်နှာတွေမှာနိုင်ငံတော်၏အတိုင်းအမြန်လေးရနေ့အထိရာယီပိတ်သိမ်းသွားဖို့နဲ့လိုအပ်ပါကပိတ်သိမ်းကာလကိုထပ်မံတိုးမြှင့်ဆောင်ရွက်သွားမယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်မြန်မာနိုင်ငံမှာမလ 31ရက်နေ့ကနေအနှံ့အပြားမှာကရောဂါတစ်ဖွဲ့ဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ကိုဗစ် -19 ကိုကာကွယ်နိုင်ဖို့အတွက်သတိပြုဖို့နှိုးဆော်ချင်ပါတယ်
Corona virus ka yadi uru achi ini ne matat san be twishi jet dwe ya pu de yadi uru yo so thai ne yadi uru aba we niya data a long ma pyan nan phit bwa nai ma de da chaung yadi uru achi ini ko the ma twa be mimin ko rai ga sa bi yoga ka kwe yi nilan twe ko lai na pho lwa ba de Corona virus ko ka kwe pho achi kan achet dwe ini ne pye tu jam ma yi thana ye thauk pyan tha jet dwe atai Lego, Sapya, Ye Dong Pubi, Majakana, Sijoba, Sapyane, Ye, Mayashina, and Baga, Ego Ho, Pawine, let them say ego at Dong Pubi, Lego, Tansimbo, Sare, etcetrigo, Lina, de Mare. Levan of the Ye, Navandrinigo, Titolate, Disabigaraba, Chishu Nasin, Bigazaritwe, Jesu Tube, Tishibare, Alome, Jama, Shunan, Jabazishin.